ပိုချစ်သူကကရင်အမျိုးသားတက်မတော်ဖြစ်မှပြောင်းလဲရတီဖွဲ့စည်းလိုက်သည့်ကရင်နေသားဆောင်တက်ဖွဲ့ဝင်အချို့သည်အကျန်းဖက်ဗမာစစ်ကောင်စီတက်ဖွဲ့နှင့်ပူးပေါင်းနေထိုင်ပြီးကရင်နေသားဆောင်တက်ဖြစ်ဆက်လက်ရတီရဲလို့ကရင်နေသားဆောင်တက်နှင့်နီးစပ်သည့်တရင်ရင်းမြစ်ထံမှသိရပါသည်။ အကျန်းဖက်ဗမာစစ်ကောင်စီနှင့်ပူးပေါင်းသည့်အဆိုပါကရင်နေသားဆောင်တက်တပ်ဖွဲ့သည်ဘူဂျာအင်းဖွဲ့ပါဝင်တင်းစုံမင်းတပ်ဖွဲ့လည်းပါဝင်နေတယ်လို့ဆိုပါတယ်။တင်းစုံမင်းကြတော့ဘူချစ်သူလက်မခံလို့ဘူဂျာအင်းအောက်မှာဝင်လိုက်တယ်။သူတို့တွေကကရင်နေသားဆောင်တက်ဖက်တစိမ့်နဲ့ပဲဆက်ရက်တည်နေတယ်။သူတို့ကအကျန်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့နဲ့ပေါင်းပြီးမြို့ဝင်ထွက်တွေမှာလုံခြုံရ
ော်တပ်ဖွဲ့ဝင်မဟုတ်လို့ကရင်မျိုးသားတပ်မတော်အစင်းမြေရာရှိကြတတိပေးပြောပါတယ်လူထုအားလုံးအတိပေးချင်တာကအကျန်းဖက်ဗမာစစ်ကောင်စီနဲ့လက်မတွဲတော့ဘူးဆိုတာပဲတပ်ဖွဲ့ဝင်အနေနဲ့ဘာမှအတိမပေးအကျန်းဖက်ဗမာစစ်ကောင်စီတပ်နဲ့ကရင်နယ်ခြားဆောင်တပ်ဖက်တစိပ်ပူးတွဲတက်ဆင်နေရင်ကရင်မျိုးသားတပ်မတော်တပ်ဖွဲ့မဟုတ်ဘူးဆိုတာပဲပြောချင်တယ်လို့အဆိုပါအရာရှိကပြောပါတယ်အကျန်းဖက်ဗမာစစ်ကောင်စီဩဇာလွန်မှုမှုကနေခွဲထွက်လာတဲ့ဗိုလ်ချုပ်သူဦးဆောင်သည့်ကရင်မျိုးသားတပ်မတော်သည်အကျန်းဖက်ဗမာစစ်ကောင်စီထံမှလာစာဆက်မယူပဲတီးတန့်ရက်တီးလျက်ရှိပြီးတပ်ဖွဲ့ဝင်တပ်မိသားစုကရင်မျိုးသားတပ်မတော်မှရိတ်ခါထောက်ပံ့ထားပါတယ်